မြမပြည်ရဲ့ရေးတန့်ဈေးကွက်ဟာနိုင်ငံတကာကလိုအာမခံချက်တွေစစ်ဆေးမှုတွေမရှိသေးဘူးဆိုရင်တော့တိုးတက်ပြောင်းလဲမှုမဖြစ်နိုင်ပါဘူးခွင့်ပြုစဲနိုင်ငံတစ်ခုအနေနဲ့အရေးသွေးပြည့်မီတဲ့တောက်ရေတန့်ကိုထုတ်လုပ်ဖို့ဆိုရင်မြမလုပ်ငန်းရှင်တွေဘာတွေလုပ်သင့်တယ်လဲဒီပကနည်းပညာကျွမ်းကျင်တဲ့ကုမ္ပဏီတွေနဲ့ပူးပေါင်းပြီးပြည်တွင်းမှာစက်ရုံတည်ဆောက်မယ်ဆိုရင်အရေးသွေးပြည့်တဲ့တောက်ရေတန့်ကိုရနိုင်တယ်လို့ဒီပထီတောင်ဖြန့်ဖြူးနိုင်တာကြောင့်လက်တွဲလုံမဲ့ပါတနာကောင်းကိုရှာဖွေနေတယ်လို့ပြောလာသူကမြန်မာ Water 2014ပြပွဲမှာပါဝင်ပြသနေတဲ့ဦးအောင်ပါတိုးတက်လာနေတဲ့လူဦးရေနဲ့အတူရေအရင်းမြစ်ကိုနည်းပညာနဲ့စီမံခန့်ခွဲမှုကောင်းကောင်းမလုပ်နိုင်ရင်ကြာရင်သဘာဝတည်ရန်ဇာတကုန်ခန်းသွားနိုင်တာကြောင့်ပြန်လည်သုံးဆွဲနိုင်တဲ့ Renewable Water စနစ်အတွက်မြန်မာပြည်ကခင့်မိတဲ့နည်းပညာတွေလိုအပ်ပါတယ်လို့ဦးအောင်ကပြောပါတယ်အခုကကျွန်တော်တို့ကတိုးတက်စတဲ့ငံမဖြစ်နေတဲ့အတွက်ဒီအရေးသွေးတွေဒီလိုကောင်းအောင်တော့ဖြစ်ရဲဆိုတာတော့ကျွန်တော်ကိုယ်လည်းသိတယ်ဒါပေမဲ့ကိုယ့်ဘက်ကမထုတ်နိုင်သေးဘူးမထုတ်နိုင်သေးတဲ့အခါကျတဲ့အခါကျတော့အဲ့ဒီလိုဖြစ်အောင်အခြေခံကတော့တို့နေရကတော့တို့ရောစေပို့ထုတ်လိုက်တယ်တို့ရဲ့ပစ္စည်းတွေကတော့ယူရောက်တယ်နောက်ရတဲ့အခါကျတော့တပြေးပြေးပေါ်လင်းတစ်ခုပေါ်ပေါက်ပြီးတော့ joint venture တစ်ခုအနေနဲ့ဒီမှာဆက်ယုံထောင်နိုင်တယ်ပြုနိုင်တယ်ဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်ဇီးလို့ကြောက်လဲအများကြီးကောက်သွားဘုတ်နိုင်ငံတွေကောက်ကိုထုတ်တဲ့ပစ္စည်းကမ္ဘာအစင်းနဲ့မှီးတဲ့ပစ္စည်းတွေထွက်လာလို့ရှိရင်ဘုတ်နိုင်ငံမှာလည်းတုံးလို့ရတယ်လို့နိုင်ငံတကာမှာလည်းတပ်ပြုလို့ရတယ်မြေပေါ်ရင်နဲ့ပတ်သက်လို့မြန်မာပြည်ဟာမီယိုပလာတန့်စင်တဲ့နီလန်းပဲရှိပြီးပြည်ရင်းကထုတ်လုပ်နေတဲ့ရေတန့်တွေရဲ့90ရာခိုင်နှုန်းကျော်ကအစစ်မမှီသေးပဲအနက်နဲ့အရေးသွေးကလည်းလူသေးတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကဥက္ကမောင်ကြီးကပြောပြပါဗျ။အင်ဂျင်နီယာចောင်းတွေမှာတောင်းပလန်နဲ့ဆက်ရှင်ကိုမခွဲနိုင်သေးတာကြောင့်ရေသွေးမြင့်မှုစူးစမ်းရအောင်မယ်လို့ဆိုပါတယ်။ဒီမှာကတော့မီယိုဖလာနဲ့တန်းစင်တဲ့နီးတွေလည်းရှိတာပေါ့။ရေကိုကျွန်တော်တို့တချို့အားလေးတွေတက်ခွဲချီလိုက်တော့ရေတန်ပလင်းနေရတယ်။ဒီမှာကျွန်တော် Alpine ကို Oasis တို့ကတော့ကောင်းတာပေါ့။ဒါပေမဲ့90ရာနှုန်းကျော်ကျော်လောက်ကမမှီသေးဘူး။ကျွန်တော်တို့ဒီမှာကလိလခွင့်ကတအားပွာသွားတာ။အဲတော့ကျွန်တော်တို့အင်ဂျင်နီယာအကြောင်းတွေမှာပလင်နဲ့ဆက်ရှင်နဲ့တော့မခွဲနိုင်ဘူးဆိုတော့ဟိုတော့တော်တော်လေးလောက်အောင်မှာပေါ့။အရေးသွေးမြင့်တယ်နော်။အဲ့ဒီထဲမှာမှကျွန်တော်တို့ရေနဲ့တန်ရှင်းရေးပေါ့။ဂျီနဲ့မိန်လာနိုင်ငံတကာမှာအခက်ဆုံး။အခုကျွန်တော်တို့ဒီမှာသုံးနေတဲ့နီးစနစ်ကကျွန်တော် 1988 နဲ့82လောက်ကယူရီယာကိုကျွန်တော်တွားတယ်အဆင့်နဲ့ရှိသေးတယ်။ရေနဲ့မိန်လာမှာမြန်မာပြည်ဟာ1988နဲ့1982ခုလောက်ကနီးပညာလောက်ပဲရှိနေသေးတယ်လို့ဆိုပါတယ်။ရေတန့်ထုတ်လုပ်သူတွေဘက်ကရေတန့်ဖြစ်ရင်ပြီးရောဆိုပြီးထုတ်လုပ်တာထက်နီးပညာမြင့်ပြီးအရေးသွေးကောင်းတဲ့ရေကိုထုတ်လုပ်ဖို့လိုတယ်လို့ဆိုပါတယ်။